မင်္ဂလာပါခင်ဗျရန်ကုန်ခေတ္တကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်မြန်မာပြည်သူလူထုတရက်လုံးရဲ့ဆန္ဒဖြစ်တဲ့ဇေအာနာရှင်စနစ်အမြင့်ဖြတ်ရေးကိုတစ်နှစ်အတွင်းပြည့်တဲ့အောင်ဆောင်ရွက်သွားမယ်လို့ညီနောင်မဟာမိတ်သုံးဘွယ်ကမနေ့ကပဲတရားဝင်ထုတ်ပြန်ကြေညာလိုက်ပါတယ်အကြမ်းဖက်စစ်ကောင်စီကရှမ်းပြည်နယ်မြောက်ပိုင်းမှာတာဝန်ကျခဲ့တဲ့သူ့ရဲ့လက်အောက်ခံရဲမှုကြီး၄ဦးနဲ့ထွေထုတ်ရရှိ၆ဦးကိုကြားဖြန့် online ငွေလိမ်ဂိုင်းတွေနဲ့ဆက်ဆက်တဲ့ဆိုပြီးတရုတ်ကပေးတဲ့စာရင်းအတိုင်းတာဝန်ကနေချက်ချင်းရဆိုင်လိုက်ရတယ်ဆိုတဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းသတင်းကတော့မြန်မာပြည်သူလူထုတရက်လုံးရဲ့ဆန္ဒဖြစ်တဲ့ဇေအာနာရှင်စနစ်အမြင့်ဖြတ်ရေးကိုတစ်နှစ်အတွင်းပြည့်ပြတ်အောင်ဆောင်ရွက်သွားမယ်လို့ညီတော်မဟာမိတ်သုံးဘွဲကမနေ့ကညပိုင်းမှာပဲထုတ်ပြန်ကြေညာထားပါတယ်ဖေဖော်ဝါရီလ9ရက်နေ့ဖြစ်တဲ့မနေ့ကညပိုင်းမှာပဲညီတော်မဟာမိတ်သုံးဘွဲရဲ့တရုတ်နှစ်သစ်ကူးနဲ့ပတ်သက်တဲ့ထုတ်ပြန်ချက်ထဲမှာနဂါးနှစ်ရဲ့ထူးခြားတဲ့ဝိသေသတွေနဲ့ပျော်ရွှင်မှုတွေဟာမြန်မာပြည်သူလူထုတရက်လုံးလိုလားတဲ့ဆန္ဒနဲ့ထပ်တူကြလိမ့်မယ်လို့မျှော်လင့်ထားပြီးလက်ရှိမြန်မာပြည်သူလူထုတရက်လုံးရဲ့ဆန္ဒဖြစ်တဲ့ဇေအာနာရှင်စနစ်အမြင့်ဖြတ်ရေးဟာအခုနဂါးနှစ်ဖြစ်တဲ့ဒီနှစ်အတွင်းမှာပဲကိစ္စပြီးမြောက်နိုင်လိမ့်မယ်ဆိုတာကိုလည်းယုံကြည်ပါတယ်လို့ထုတ်ပြန်ချက်ထဲမှာရေးသားထားပါတယ်။ဒါ့အပြင်ညီတော်မဟာမိတ်သုံးဘွဲ့အနေနဲ့တရုတ်နှစ်သစ်ကူကာလမှာမြန်မာတရုတ်နယ်စပ်တလျှောက်တနက်တန်တွေမထွက်ရအောင်စောင့်ရွက်ပေးထားတယ်လို့လည်းပြောထားပါတယ်ခင်ဗျတပတ်မှာတော့အကြမ်းဖက်စစ်ကောင်စီကရှမ်းပြည်နယ်မြောက်ပိုင်းမှာတာဝန်ကျခဲ့တဲ့သူ့ရဲ့လက်အောက်ခံရဲမှုကြီး၄ဦးနဲ့ထွေအုပ်အရာရှိ၆ဦးကိုကြားဖြန့် online ငွေလိမ်ဂိုင်းတွေနဲ့ဆက်ဆက်တဲ့ဆိုပြီးတရုတ်ကပေးတဲ့စာရင်းအတိုင်းတာဝန်ကနေချက်ချင်းရဆိုင်လိုက်ရတယ်လို့စစ်ကောင်စီပြည်ထောင်စုဝန်ကြီးဌာနသတင်းရင်းမြစ်ကရန်ကုန်ခေတ်တက်ကိုပြောပါတယ်စစ်ကောင်စီကရှမ်းပြည်နယ်မြောက်ပိုင်းမှာတာဝန်ကျခဲ့ကြတဲ့သူ့ရဲ့လက်အောက်ခံစကိုင်းတိုင်းရဲတပ်ဖွဲ့မှုရဲမှုကြီးအောင်မြင့်နိုင်မြန်မာနိုင်ငံရဲတပ်ဖွဲ့ဌာနချုပ်ကရဲမှုကြီးညီညီထွန်းရဲမှုကြီးဗညာဦးနိုင်ငံဖြတ်ကျော်မှုခင်းဌာနကတူရဲမှုကြီးခန့်ကိုအောင်ဆိုသူတို့ကိုကြားဖြန့် online ငွေလိမ်ဂိုင်းတွေနဲ့ပတ်သက်တဲ့ဆိုပြီးတာဝန်ကနေချက်ချင်းအနားပေးလိုက်တယ်ဆိုပါတယ်ဒါအပြင်အဲ့ဒီရှမ်းပြည်နယ်မြောက်ပိုင်းမှာတာဝန်ကျခဲ့တဲ့အထွေထွေအုပ်ချုပ်ရေးဌာနကညွှန်ကြားရေးမှုတွေဖြစ်တဲ့ကျော်သူဇော်ကောင်းမြတ်နိုင်မျိုးကျော်ကျော်ထွန်းကျော်ကျော်မိုးစော်လက်ဆိုးရွှေအောင်ဆိုသူတို့ကိုလည်းတာဝန်ကနေချက်ချင်းအနားပေးလိုက်တယ်လို့သိရပါတယ်အခုလိုစစ်ကောင်စီကချက်ချင်းယာတုကနေထုတ်ပေးအနားပေးလိုက်တဲ့ရဲမှုကြီး၄ဦးနဲ့ထွေအုပ်ရရှိ၆ဦးရဲ့စာရင်းဟာတရုတ်ဘက်ကနေပေးတဲ့နာမည်စာရင်းအတိုင်းဖြုတ်ရတာဖြစ်ပြီးအဲ့ဒီလိုဖြုတ်ဖို့အမိန့်စာကိုလည်းအထက်ကတက်ရိုက်အမိန့်နဲ့ပြည်ထရေးဝန်ကြီးယာပြစ်ကိုစေခိုင်းပြီးတော့ဖြုတ်ခိုင်းလိုက်တာဖြစ်တယ်လို့စစ်ကောင်စီပြည်ထရေးသတင်းရင်းမြစ်ကရန်ကုန်ခေတ်တက်ကိုပြောထားပါလိမ့်ခင်ဗျတဖက်မှာလေပဲခူးတိုင်းနဲ့မန္တလေးတိုင်းမှာအကြမ်းဖက်စစ်တပ်လက်အောက်ခံပြည်သူစစ်လို့ခေါ်တဲ့ပြူစောထီအဖွဲ့ဖွဲ့ဖို့စစ်ကောင်စီကအတင်းအဓမ္မလှုပ်ဆောင်နေပြီးအဲ့ဒီလိုပြူစောထီတဲ့မဝင်ကျင်တဲ့သူတွေစီကနေလေငွေကြေးတွေကိုအတင်းအကျပ်ချင်းချောက်တောင်းခံနေတယ်လို့သိရပါတယ်လက်ရှိမလိုင်မြို့နယ်မှာရှိတဲ့ဂျေးရွာပေါင်း၁၈ရွာကနေအကြမ်းဖက်စစ်ကောင်စီကတရွာကိုလူအယောက်၂၀နှုန်းနဲ့ပြူစောထီတဲ့ဝင်ဖို့မဲနိုင်ရွေးချယ်နေပြီးမဝင်ကျင်ရင်တယောက်ကိုသိန်း၂၀ပေးရမယ်ဆိုပြီးတော့ပါအတင်းအကျပ်ဖိအားပေးတောင်းရန်နေတယ်လို့ဒေသခံပြည်သူတို့ကပြောပါတယ်။ဒါအပြင်မဲမပေါက်တဲ့အိမ်တော်စုတွေစီကနေလဲတအိမ်ကိုငွေကျပ်2000ပေးရမယ်ဆိုပြီးတော့ပါမတရားငွေညှစ်တောင်းရန်နေတယ်လို့အခုလိုသူတို့လုပ်နေတာတွေကိုလည်းမီဒီယာတွေကိုသတင်းပေးရင်ရွာကိုမိရှို့ပစ်မယ်ဆိုပြီးတော့ပါချိန်ချောက်နေတယ်လို့လည်းပြောပါတယ်။အလားတူဝတိကန်ဘက်တွေအပါဝင်ပဲခူးတိုင်းကကဒါတဲကျော်ကြေးရွာမှာလဲပြူစောထီအဖွဲ့ဝင်ကြေးရွာအုတ်ချုပ်ရေးဥက္ကဋ္ဌဟာအောင်လွင်ဆိုသူကပါကျေးရွာကပြည်သူတွေကိုပြူစောထီတဲ့ဝင်ဖို့ဖိအားပေးချင်းချောက်နေပြီးမဝင်ခြင်းရင်သူ့ကိုသိန်း50ပေးရမယ်ဆိုပြီးတော့ပါမတရားငွေညှစ်တောင်းရန်နေတယ်လို့ဒေသခံပြည်သူတို့ကပြောထားပါတယ်ခင်ဗျတဖက်မှာတော့အကြမ်းဖက်စစ်ကောင်စီကိုတော်လှန်တက်ခိုက်ဖို့အတွက်တော်လှန်ရေးအင်အားစု6ဘွဲ့ပါဝင်တဲ့ပြည်သူညီညွတ်ရေးတပ်ဦးကိုဖွဲ့စည်းလိုက်တယ်လို့ဒီကနေ့ဖေဖော်ဝါရီလ10ရက်နေ့မှာထုတ်ပြန်ကြေညာလိုက်ပါတယ်ဒါဟာစာနာရှင်ကိုတော်လှန်တက်ခိုက်ဖို့အတွက်ပူးပေါင်းဖွဲ့စည်းလိုက်တာဖြစ်ပြီးနောက်ထပ်လည်းမြစ်ဒီအာဇုနဲ့မဆိုအတူတကွပူပေါင်းပြီးတော့ဆောင်ရွက်သွားမှာဖြစ်တယ်လို့ပြည်သူညီညွတ်ရေးတပ်ဦးရဲ့ပြောရေးဆိုခွင့်ရှိသူကိုရောင်နီကပြောပါတယ်ဒီလိုဖွဲ့စည်းရတာဟာတော်လှန်ရေးမှာပါဝင်နေတဲ့ပြည်သူတွေရဲ့တောင်းဆိုချက်ကြောင့်အပြင်လူမျိုးစုအဖွဲ့စည်းဆွဲတွေအယူဝါဒဆွဲတွေကိုမထားဘဲနဲ့ဆရာနာရှင်ကိုတစုတစည်းတဲ့ကြစ်ကြစ်လစ်လစ်နဲ့တိုက်ပွဲဝင်သွားဖို့ရည်ရွယ်ပြီးဖွဲ့စည်းလိုက်တာဖြစ်တယ်လို့လည်းပြောပါတယ်အဲ့ဒီတော်လှန်ရေးအင်အားစု6ဘွဲ့မှာပါဝင်တဲ့အဖွဲ့စည်းအမိတွေကိုတော့လုံခြုံရေးအရလက်တလောမှာထုတ်ပြန်သွားမှာမဟုတ်ပဲယနေ့ကာလဟာတမိုင်းကပေးအပ်တဲ့နိုင်ငံရေးတာဝန်တွေတဲ့တပ်ပေါင်းစုဖွဲ့စည်းရေးဟာလည်းတစ်ခုအပါအဝင်ဖြစ်တယ်လို့ပြည်သူညီညွတ်ရေးတပ်ဦးရဲ့ပြောရေးဆိုခွင့်ရှိသူကိုရောင်နီကပြောထားပါသေးတယ်ခင်ဗျအခုတခါရခိုင်ပြည်နယ်ဘက်မှာတော့
မြောက်ဦးမြို့မှာအချုပ်သား၅ဦးကိုအကြမ်းဖက်စစ်တပ်ကတပ်ဖြတ်ပြီးမြုပ်နှံထားတဲ့အလောင်းတွေကိုတွေ့ရှိခဲ့တဲ့အပြင်တပ်ဖြတ်ခံရတဲ့သူတွေထဲမှာကိုကျော်စံဝေလို့ခေါ်တဲ့ရင်စွနဲ့ဖိုးတီဟာဆိုသူတို့ပါဝင်တယ်လို့ခိုင်လုံတဲ့သတင်းရင်းမြစ်ကပြောပါတယ်။လက်ရှိမှာတော့အသက်ခံရတဲ့၅ဦးထဲမှာ၃ဦးဟာဘသူတွေဖြစ်တဲ့ဆိုတာကိုအတည်ပြုလို့မရသေးပေမဲ့၅ဦးထဲမှာကိုရင်စွနဲ့ကိုဖိုးတီဟာတို့ပါဝင်တယ်လို့သတင်းရင်းမြစ်ကပြောပါတယ်။အဲ့ဒီလိုအချုပ်သား၅ဦးကိုမြောက်ဦးရက်စကန်အချုပ်ကနေစစ်ကောင်စီကသူတို့ရဲ့940တရင်ကိုခေါ်သွားတာဖြစ်ပြီးအဲ့ဒီတရင်ထဲမှာစစ်ကောင်စီတပ်သားတွေကတပ်ဖြတ်လိုက်တာဖြစ်တယ်လို့လည်းပြောပါတယ်။အသက်ခံရတဲ့အထဲမှာပါဝင်တဲ့ကိုရင်စို့ဆိုသူဟာအိဇော့တဲ့တချင်းနဲ့လူတိများပြီး UNG CRPH2 နဲ့ပတ်သက်တဲ့ဆိုတဲ့အကြောင်းပြချက်နဲ့အဖမ်းခံရတာဖြစ်တယ်လို့ဖိုးတီဟာဆိုသူကတော့ DBB အပါဝင်ပြည်တွင်းပြည်ပသတင်းဌာနတချို့မှဝင်ရောက်လုက္ကင်ခဲ့တဲ့သူဖြစ်ပြီးသတင်းသမားဘွားကနေရန်နာခဲ့ပြီးတဲ့နောက်ဖမ်းဆီးခံခဲ့ရတဲ့သူလည်းဖြစ်တယ်လို့သိရပါတယ်ခင်ဗျ။တစ်ဖက်မှာတော့ဒေသတိုင်းတွင်းမှာရှိတဲ့အချင်းတောင်တွေကနိုင်ငံရေးအချင်းသားတွေကနေကောလင်းတော်လန်ရေးတပ်ဖွဲ့တွေအတွက်ဆိုပြီးထောင်ဝင်စားငွေတွေတက်ကငွေကျပ်2,500,000ကိုလှူဒန်းခဲ့တယ်လို့ຫນွေဦးရောင်ကြီးအဖွဲ့ရဲ့တာဝန်ရှိသူတူကရန်ကုန်ခေတ္တကိုပြောပါတယ်။အဲ့ဒီလိုလှူဒန်းငွေကိုဖေဖော်ဝါရီလ9ရက်နေ့မှာပဲ UNG ပေးကနေတဆင့်လှူဒန်းလိုက်ပြီးဖြစ်တယ်လို့လည်းဆိုပါတယ်။အဲ့ဒီလိုလှူဒန်းမှုကြောင့်အချင်းတောင်တွေထဲမှာဖိနှိပ်မှုတွေရှိလာနိုင်ပေမဲ့ထောင်ထဲမှာရှိနေတဲ့နိုင်ငံရေးအချင်းသားတွေဟာလည်းတော်လန်ရေးတက်ဖို့တွေနဲ့အတူတူရှိနေပါတယ်ဆိုတာကိုသိစေချင်ပြီးဖိနှိပ်မှုတွေရှိလာရင်လဲရင်ဆိုင်မှုအသင့်ရှိနေပါတယ်ဆိုတဲ့အကြောင်းကိုပါနိုင်ငံရေးအကျဉ်းသားတွေကပြောထားတယ်လို့ຫນွေဦးရောင်ကြီးအဖွဲ့ကပြောပါတယ်လက်ရှိမှာစစ်ကောင်စီကကောလင်းမြို့ကိုပြန်ရဖို့ဆိုပြီးအင်အားအလုံးရင်းနဲ့စစ်ကြောင်းထုတ်နေပေမဲ့တော်လန်ရေးတပ်ပေါင်းစုတွေကအကောင်ဆုံးခုခံကာကွယ်နေပြီးမြို့ကိုဆက်လက်ထိန်းချုပ်ထားဆဲဖြစ်တယ်လို့သိရပါတယ်ခင်ဗျတဖက်မှာလဲမွန်ပြည်နယ်ကြံမြော့အကျဉ်းတောင်မှာနိုင်ငံရေးအကျဉ်းသား58ဦးနဲ့ဝင်းရံထောက်ခံသူ164ဦးတို့အစာငတ်ခံဆန္ဒပြတောင်းဆိုတဲ့အချက်တွေကိုထောင်အာဏာပိုင်တွေကသဘောတူညီခဲ့တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ရဲ့ကိုတိုက်ထွန်းဦးကရန်ကုန်ခေတ္တကိုပြောပါတယ်။ကြံမြော့အကျဉ်းတောင်မှာနိုင်ငံရေးအကျဉ်းသားတွေကဖေဖော်ဝါရီလ6ရက်နေ့ကစပြီးအစာငတ်ခံဆန္ဒပြခဲ့ကြရမှာဖေဖော်ဝါရီလ9ရက်နေ့မှာတော့ကိုခန့်အားနေပြီးစေယုံတင်ခဲ့ရတဲ့သူ10ဦးအထိပါရှိခဲ့တယ်လို့လည်းဆိုပါတယ်။အဲ့ဒီလိုနိုင်ငံရေးအကျဉ်းသားတွေအစာငတ်ခံဆန္ဒပြတဲ့အကြောင်းကိုရန်ကုန်ခေတ္တကနေမနေ့ကဖော်ပြခဲ့ပြီးနောက်မှာပဲအခုခါမှာတော့နိုင်ငံရေးအကျဉ်းသားတွေတောင်းဆိုထားတဲ့အချက်တွေကိုထောင်အာဏာပိုင်တွေကသဘောတူညီလိုက်တဲ့အတွက်အောင်မြင်သွားပြီလို့လဲကိုတိုက်ထုံးဦးကပြောထားပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ္တကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ